မြန်မာတာလို့လဲ့ပြီးကိုညီမြမြန်မာပါတီ EMF ဒီတော်စုပေါင်းစောင်ပေါင်းဒီ유 నియన్ ဒက်ဂျမတ်ပါတီ UBP ဖြစ်သည်ပါတီဤအလံတွင်6000ကျည်ဤအတိတ်ဘဲမှဥဆောင်လံ့ညွန့်ခြင်းဖြောင်းမတ်မှန်ကန်ခြင်းဇွဲလုံလာဝရိယရှိခြင်းကျင်နာခြင်းညီညွတ်ခြင်းနှင့်မြင့်မြတ်ခြင်းဟုသောအချက်6ချက်ကိုပေါ်ညွန့်သည် ပါတီးအလံဤအလေဘဟုမကျဲကြီးသည်ဖြီတော်စုကြီးကိုကိုးစားပြု၍ရင်းကျဲကြီးကိုဝ ễn ရံထားသောကျဲငယ်ရှိလုံသည်ဖြီတော်စုမြန်မာနိုင်ငံတော်အတွင်အတူတက့ပေါင်းစည်းနေထိုင်ကြသောလူမျိုးစုကြီးရှစ်ခုဖြစ်သည်ကချင်၊ကယား၊ကရင်ချင်၊ဗမာမုံ၊ရခိုင်နှင့်ရှမ်းတို့ကိုကိုးစားပြုပြီးဖြီတော်စုကြီးအားဝ ễn ရံလျက်ရှိခြင်းကိုဖော်ညွန့်သည်ပါတီဤအလံတွင်ဖော်ပြပါရှိသည့်အကြောင်းတို့ဤအသေးပေဖွင့်ဆိုချက်မှာ အဝါရောင်သည်စီလုံညွတ်ခြင်း၊ငံတင်ညာကြီးမျက်ခြင်းနှင့်တာယာဝတ်ပြောခြင်းတို့ကိုပေါညွံသည်။အနီရောင်သည်ရဲရင်ခြင်း၊ပြက်သားခြင်းနှင့်ချစ်ခင်ခြင်းတို့ကိုပေါညွံသည်။အနက်ရောင်သည်ကြံ့ခိုင်ခြင်း၊စွန့်ရည်ရှိခြင်းနှင့်အောင်းနိုင်ခြင်းတို့ကိုပေါညွံသည်။ ပါတိအလံဤဖွဲ့စည်းမှုမှာအဝါရောင်အောက်ခံပေါ်တွင်အလံဤအလယ်ဗိုဟို၌အနက်ရောင်အနာကွတ်ထားသည့်အနီရောင်၆ထောင့်ဂျဲကြီးရှိပြီရင်းဂျဲကြီးကိုဗိုဟိုပြည့်၍အနက်ရောင်ကွတ်ထားသည့်အရွယ်တူအနီရောင်၆ထောင့်ဂျဲငယ်ရှစ်လုံးကဝန်းရံတည်ရှိသည့်ပါတိအလံဤစံပြအရွယ်စားသည့်အလျား၉ပေအနံ၆ပေအချိုးအစားအဖြစ်တစ်အချိုး၃:၆မှ၆ခွန်ရှိသည့်တောက်မှန်စတုဂံပုံသဏ္ဍာန်ဖြစ်သည့် ပါတီတဆိတ်ပါတီတဆိတ်ဒီပါတီအလံဤအချိုးအစားအတိုင်းတစ်အချိုး၃၈၆ခွန်ရှိသည့်တောင်းမန်စတုဂံပုံသဏ္ဍာန်ဖြစ်ပြီးပါတီအလံဤအောင်အသွေးနှင့်ဖွဲ့စည်းပါဝင်မှုအတိုင်းဖြစ်သည်တီရောင်စုကောင်းကျိုးဆောင်ပါတီ